Mimabima Federal Ye Democracy Ye Luquine De Yam Yadamudra Dive Boy Winnie Jagundo B to be the Bong Mia Chanam Jetan Lima Chanaro Neman Nuutola Yejiga A Shay Hong Kong on it She dead Dive Boy when I like that Yane Chimaswe Chanaro အောင်မြင်မှုအသီးပွင့်ပေါင်းမြောက်များစွာကျွန်တော်တို့ရရှိနေပြီဖြစ်ပါတယ်ဒါကိုလူတိုင်းလည်းမြင်နိုင်ကြပါတယ်ဒီအောင်မြင်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဓမ္မဘတ်တော်သားတွေပြည်သူစစ်စစ်တွေကဝမ်းမြောက်ဝမ်းသာဖြစ်ကြရပါတယ်ထို့နည်းတူစွာကိုယ်ဘက်ကဓမ္မဘတ်တော်သားမြည်သူမဆိုထိခိုက်ကြဆုံးအဖမ်းခံရလို့ရှိရင်လေ ဘဒူမွေးမွေးဒုက္ခလေးဆိုတဲ့ခံယူချက်နဲ့ရင်နာဒေါသထွက်စိတ်မကောင်းဖြစ်ကြပါလေဒါကြောင့်မလို့မြတ်တွင်ွယ်ဥတော်လာရေးကြီးမှာကျွန်တော်တို့ဒီမြတ်ဒုတိယလွတ်လပ်ရေးတိုက်ပွဲကြီးမှာကျွန်တော်တို့ပြည်သူတွေကလည်းနိုင်စွန့်တရွတ်ပေါ့နော်ကိုအားညံအားစိတ်ဓာတ်အားငွေကြေးအားပေါ့ဗျာနိုင်နေနေနဲ့ဝါးပြီးတော့ လုံနေကြတယ်။ရန်သူနဲ့တိုက်ပွဲဖြစ်တဲ့ကြရင်ကိုယ်ဘက်ကနိုင်ပါစေဆိုပြီးတော့ကိုယ်ဘာသာသီးသီးမှာဆူတောင်းကြတယ်။မြစ်တာပို့ကြတယ်။အောင်မြင်တာလေးတွေတွေ့ရင်အောင်မြင်မှုကြီးတွေတွေ့ရင်ဝမ်းမြောက်ဝမ်းသာနဲ့ဂုံယူစွာနဲ့စိတ်ကြွားတွေဖြစ်ပြီးတော့ဝိုင်းရှယ်ကြတယ်။ဝိုင်းပြောကြတယ်။လက်ခမောင်းခတ်ကြတယ်။ လက်သီးလက်မောင်းတန်းကြမြေပြေပေါ်ကလက်တွေ့တိုက်ပွဲဝင်နေတဲ့တကယ်ရဲဘော်စစ်စစ်သူတို့ကမြို့ပြပြကြားဖြစ်စီဒပိတ်တိုက်ပွဲမှာဆင်နွှဲနေတဲ့လူငယ်ဖြစ်စီစီဒီအမ်ဖြစ်စီလက်နက်ကိုက်ဒေါ်လာရေးကိုဆင်နွှဲနေတဲ့ကျွန်တော်တို့ပြည်သူဘတ်တော်သားတတ်တော်သားတွေဖြစ်စီမြန်မာပြည်ရဲ့အနာဂတ်ကြီး မြန်မာပြည်ကိုကောင်းမွန်တဲ့အနာဂတ်ကိုဖော်ဆောင်ပေးမယ်တရားကောင်းတွေဆိုပြီးတော့မျှော်လင့်ချက်တွေထားတယ်ယုံကြည်မှုတွေထားတယ်ဒါကြောင့်လည်းပြည်သူတွေကနေ့စဉ်နဲ့ရက်ဆက် 24 လနေပတ်လုံးစောင့်ကြည့်ပြီးတော့စုတောင်းတဲ့လူဟာစုတောင်းကလစ်တဲ့လူဟာကလစ်လူတဲ့လူဟာလူကူတဲ့လူဟာလူတိုက်တဲ့လူဟာတိုက်ဖြန့်တဲ့လူဟာဖြန့်ဘယ်သူမှတာဝန်မပေးထားတော့လဲ လောက်ကိုင်နေကြတယ်ဒါဒီမြမနွေဦးတော်လည်းရေးကြီးရဲ့အာသာချက်ပါဒီချက်တွေဟာဆိုရင်ကျွန်တော်မြမပြည်တကယ်ကိုလွတ်လပ်ရေးရစီမဲ့အကြောင်းတရားတွေပါပြည်သူတွေကိုဘယ်သူကခိုင်းတာလဲလို့မေးဘယ်သူမှမခိုင်းတာဘူးပေါ့တော့သူတို့လုံနေကြတယ်ဘာကြောင့်လဲအမှန်တရားကိုချစ်လို့ဓမ္မကိုချစ်လို့မြမပြည်သူတရက်လုံးက ငါတို့ဝိုင်းလုံးမှာရမယ်ဆိုတဲ့ခံယူချက်ယုံကြည်ချက်နဲ့လုံနေကြတာပါယနေ့မြန်မာပြည်အနက်မှာเนาะကျွန်တော်တို့ဓမ္မဘတ်တော်သားတွေတက်ပွဲဝင်နေကြတယ်ပြည်သူတွေကလည်းကိုယ်တောင်ကိုကြည်နေကြတယ်လောက်ဆရာရှိတာတွေလုံနေကြတယ်ဒီပေါ်မှာကျွန်တော်တို့တွေဓမ္မဘတ်တော်သားစစ်စစ်တွေကဝမ်းသာတယ်ဝမ်းမသာနိုင်တာကဘသူတွေလဲသိကြတာပေါ့ဗျာ ဓမ္မကိုမကြိုက်မှတော့အာဓမ္မဘတ်တော်သားတွေကတော့ဘယ်ဝန်တာမလဲအာဓမ္မဘတ်တော်သားတွေကဘယ်ကောင်နေလဲဆိုတော့မင်းအွန်လိုင်းခွဲမှသာအုပ်စုတွေပေါ့ဆိုတော့မင်းအွန်လိုင်းခွဲမှသာအုပ်စုတွေမှာကဘလို့ရှိတယ်လဲဆိုတော့ပေါ်တင်ဘောမာတဲ့အုပ်စုတွေစစ်ခွဲရဲခွဲအုပ်စုတွေပြူအုပ်စုတွေမဘောသာအုပ်စုတွေဒါတွေရှိတယ်တကနောက်အုပ်စုတစ်ခုဆိုတော့ဘာလဲဆိုတော့ ဘုကဘီဘုဒ္ဓမေအရှောင်ဆောင်နေရှိတယ်။ဒဇိုရရှိတဲ့ဒလန်နေရှိတယ်။ပတ်ဆုံမဲ့ကောင်နေရှိတယ်၊သွေးခွဲမဲ့ကောင်နေရှိတယ်။တော်လိုင်းရေးကြီးမှာပထမဦးဆုံးအခြေခံအကြဆုံးကျွန်တော်တို့ပြီးခဲ့တဲ့အပတ် ကလိုက်တွေမှာလည်းပြည်သူနဲ့ဆွေးနွေးတဲ့အချိန်မှာအခြေခံအကြဆုံးဒီစိတ်ဓာတ်အောင်မြင်ဖို့လို့အတွက် Sayda, any Sayda ga baale soro
Yong Ji Jin, Mio Lin Jin. Ara. Ara, decided a Dutch Wabido. Let the Lamont Danny Regisa. Decided a Dutch Wabido. Mio Lin Jinny. The Gabo Shindan Regisa. Decided a Kaimazane. That boy with Regisa. Dario Majajaga. But do really. Shimari. Pomari, eh? Jalani, eh? Pudari. Dari, eh? Ero, General Dola Yejiga. Yene. Almimu Adibuena, Gigi Yalare. Almimua Gilali. Eri Almimugu. Tayame. Dawin. Po Gilal. Bajame, Almimua Nizi Gilal. Eri Gilare. Almimugu. Tayama. General, Damago, Timmy, and Ure, be do a young chizzy die. That went to my. I don't your name. General, Almimuji, Yala, I am ya. Yaman, no, Dola Yiji. No, General, a song so do, Angwe. Yama Biji, Lula, Yame, Chingale, Nila Babi. Togo, your name. Yahoo, Gama. Yaman, no, Dola Yiji. You go to the beach, you young man. At all, General, you man who do a yeji gemma, a yero don't give them. Do look over daddy, she by. Ponta, look at me. No, I'm your own joke, you look, yet how lonely at me, she by. Daddy got a general, be do a young chizzy dang up. Tadi Gigi Tabido. Do. Song Zan Po Tua Ma Ba. Xiang Xia Ma Ba. Tegay Lo Dhaare Di. Tegay Go Ase Amma Dhalan De Shou. Puda De Suri Yeno. Chana Roga Amiga Li Suen No Ma Ba. Pajong Le Suro. Yen Du Go Ma Dai Ke. Kwa Go La Bi Do Ka Ba Gaung Leng Ni De. Kuna Ga La Gaung Ni. No. Ara Re Gu Chana Roga Ayin Lu Pe Sha Bi Ya Ma Ba. Ado dhago le jano ni ne, tembya jine. Ado jano ro, ni go mati mati chen sura. Palol miyo le le. Te cho jaro le pshyam ye. No di tole ye ji ma ba lo lo ba byo byo pshyam ye. Ba be byo byo, la ma byo ne, ayi he iya ye sanji ba gu be byo me. Adi pshyam ye. No? Te cho wale tani ya di ne, shao di ne lo ni jare. No? Ba be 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 chichin du du mu bu ye yo so bi lo byo ja de tacho ja lo le carbon dioxide lou ni ja de a ri carbon dioxide ya blo lu myo le so ro ko dai le mi lang jin ko le a ma bi ko dai le dollar ye ma win ma lou ni jin ko le a ma bi no tacho ja lo le a chin mye ma shi de zaga ri ne no Taka a chen ni ma shi de su suwe mu ri ne do le ye ji ba ma a she ma shi ta ya si ne kwa profile ku suwe thop bu jo za ni de ha ri le twe ya no so de cho cha do le yan du a ya a lou ya ni ga ri le twe ya a ro a ri po re ma mu di pyo yan du ga ba lou de le so ro guna ga ha ri po mu di pyo yan du ga tu ro ye wa ra phyan chi ye ri ba ma byan thong ma a ro jano guna a tin pya ga de lo General D. Yero Bongji Naimboga Baga Badana Achazung Leswe Say that. Aro D. Say that go Jack Chobo Josaje Ludego Wilwe Wawa Chiao Look Chen Ludego the Demari Shop Chan Chen Dagan Mamanga Gan Lonnie De Hago Mahoba Huso Bido Suswe Chen Dari di yandu aloba. Koba ma labido bok de nyolo. Labido yang biang yo lo tabe me. Dari di. Chong cha cha yi mongong nai mong. Po la ni babi. So ra chanaro di ne di cheng ga di. Nyi ako mati da di e cheng pse pare. Da jam lo guna lo kei sam yori. Pse mi ni. Kaba na yang sa di. E shi mi shi te ya si di. Am yo zong jo kong ni re ha di. Kaya ta ni ya di. Pong ta ni ya di.
ဒါတွေကိုကျွန်တော်တို့ပြည်သူအပေါင်းကတတိကြီးကြီးနဲ့ကျွန်တော်တို့ရှောက်ရှားရမှာဖြစ်ပါတယ်နောက်တစ်ခုနော်ဒီတော်လေးအကြီးမှာကျွန်တော်တို့ကစိတ်ဓာတ်ကအဓိကစိတ်ဓာတ်အဓိကဆိုတော့ဒီစိတ်ကိုအခြေခံပြီးတော့တိုက်ပွဲဝင်နေကြတာဘို့ဟုတ်ပြီဟုတ်ဆိုတော့ဒီအနေနဲ့ပတ်သက်ပြီးတော့ပြည်သူတွေကပြောတယ်ဆိုအဲ့ဒီပြောတာကိုမကြိုက်တာကဘာတူလဲရှင်းပါတယ် ကျွန်တော်မနေ့တနေ့ကဆိုလို့ရှိရင်ကျွန်တော်တို့အခုလောလောဆယ်ဖြစ်နေတဲ့နာမည်ကြီးတိုက်ပွဲကဥက္ကဋ္ဌနော်ဆိုတော့ကျွန်တော်ဒါမဲ့ကျွန်တော်တောက်ဆောင်တော့တိုက်ပွဲမပြီးမချင်းတတင်းထားတိုင်းပါမှာမပြောမချင်းကျွန်တော်ယနေ့အချိန်ကြီးအဲ့ဒါနဲ့ပတ်သက်ပြီးတခေါမှမပြောခဲ့ဘူးတင်လည်းမတင်ခဲ့ဘူးတော့သူ Facebook တခွင့်ပြပြစင်အောင်လူတွေကအကုန်လုံးပြောကြတယ်အောင်မီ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 ပေါ့လေဒါပေမဲ့မလိုအပ်တဲ့သတင်းစည်ရေးသတင်းပေါ့နော်လက်နက်ကင်တိုက်ပွဲဝင်နေတဲ့တပ်ဖွဲ့တွေကမပြောရင်တော့မတင်တာကောင်းတာပေါ့တော့အောင်မီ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 လို့ပြောတာဒီအောင်စင်ချင်တာအဓိကဒီလိုပဲကျွန်တော်ယူဆတယ်အဲ့တော့ရန်သူကိုစိတ်ဓာတ်စစ်စင်ရေးနဲ့အသေးအံအနည်းဆုံးမေးအောင်လိုက်ငယ်
ပြောင်းကြားယူနေဖောင်းနဲ့လိုက်ဖလက်ပြီးတော့တင်ပြီးတော့ပြောနေတာတခုအဲ့ဒါနဲ့တိုင်းသားလက်နက်ကကြောက်ဖွဲ့ခေါင်းဆောင်တယောက်ကပြန်ရှင်းနေအဲ့ဒါကကျွန်တော်တို့ ဟိုဘက်ကသူ့ရဲ့ဝါရမိုင်းနေကိုပြန်ပြီးတော့ဟိုလိုလုပ်ပါဦးခဲ့เนาะမြားဝတီမှာကျင်ညာဟဲ့ဟိုဟာလုပ်တော်တော်ကမဟုတ်တဲ့တည်းကြဘိုးကိုလိတ်ဖြစ်အောင်လုပ်နေကြရတယ်ကိုရီဘက်ကတော့တကယ်ကိုအမှန်ကန်နဲ့ပြည်သူတွေကအော်ငါတို့ရဲ့သားတွေငါတို့ရဲ့တူတွေငါတို့ရဲ့အကိုတွေငါတို့ရဲ့ဦးလေးတွေတိုက်ပွဲဝင်နေပါလားဆိုပြီးတော့ကျွန်တော်တို့တွေအားပေးနေကြတယ်ဖြစ်တယ်အဲ့တော့ကျွန
jono be jene na ko dama dama bado dari ba ma no lene ji ya ko chosa ra phiphi no pisi ri ya ko chosa ra phiphi lou ni ja re ara di wan ba sia phit de ara ko shin ta mya ko de chain lou phyet mye phyet mye phyet mye lou ni da di yan tu a be da yan tu a lo shi shi le be shi shi le be Aro jangwa jaja yi ma ngung nai. No? Jangwa jaja yi ma ngung nai. Di e ye ro mong ji ma. Janaro alo nga ati dhati kaya ma ga. Janaro di pobuli ka khanza jadi akong phe raam. Di e ye ro mong ji aambo dhidang gu dwa ma. Aro janaro jaja ne di ka jangya ga pobuli ka khanza jadi shi ghe yin dao ma. ပြေးဖက်ထားမယ်အချိန်မှာအကြောင်းမဲ့တသက်နော်အကြောင်းမဲ့တသက်အချိန်ကြီးမရှိဘဲနဲ့ဗျမ်းမလာရီပြောဆိုပြီးတော့အမျိုးစုံကြိုးခုံကရက်ထအောင်လုပ်ပြီးတော့တသက်ဒေါ်လာရေးကြီးကိုဝေဝါအောင်လုပ်နေတဲ့ကိစ္စတွေကတော့ဒါဒီရန်သူရအောင်ဖြစ်တယ်ဒါဒီပြည်ထဲမှာရှိတဲ့ရန်သူနဲ့ဒေါ်လာရေးနေမြေထဲမှာပတ်တင်ကြိုးလို့အယံပြောင်းပြီးတော့ခဏအလာပြီးတော့အယံဆောင်နေတဲ့သူတွေလောက်ရဲ့ဖြစ်တယ်။ဒါလုံးဝကျွန်တော်တို့စောင့်ကြည့်ရမယ်။ပြည်တွင်းမှာနော်ဒီဘက်ကနေပြီးတော့အဲ့လိုမျိုးပြန်ပြီးတော့ထိုးခွဲတဲ့ဟာတွေပြောပြည်တွင်းမှာဟိုမှာစစ်တပ်ဘက်ကဟာတွေကပြန်ပြီးအသုံးချပြောကျွန်တော်တို့ရဲ့နာမည်ဒီနော်ပြည်တွင်းကဘောမာတွေရဲ့နာမည်ဒီကျွန်တော်ပါးစပ်ထုံးမြို့ဘာကြောင့်လဲဆိုတော့တို့ကအောက်တန်းကြလုံးအားကြီးလို့နော်ပြည်တွင်းမှာရှိတယ်ဘောမလုံးနေတဲ့ကောင်ကြီးရှိတယ်။တို့ကဘလို့အောက်တန်းကြလဲဆိုတော့ဒီပြည်ပမှာလုံနေတဲ့တော်လိုင်းမှာနာမည်ကြီးတဲ့ဆယ်လီတွေကိုတို့ကလိုက်တိုက်ခိုက်တာ။အကျိုးကြောင့်မလို့ဘူးတို့ကလိုက်တိုက်ခိုက်တာအကျိုးကြောင့်မလို့ဘူး။နော်ချစ်ချင်းတူတူမူပြီးရောအဓိကတို့လည်းလုပ်ချင်တာဘာလဲသိလား။အဓိကကအဲ့လိုမျိုးနာမည်ကြီးဆယ်လီရဲ့နာမည်ကိုအသုံးချပြီးတော့တို့ကပါကပားကောင်
Jabolo, Tanji Malu, Gatu Ebido, Torogo, Ludibia Ziros of your Lugjab, Abdan Yanjara Lugyaba. I don't know, I be ringa, Eddie Gongian, the Major Tobio Bing, Torogo, and the Dame Baga Lazaro, Diga Nia, Domenagabu Luga. Taka Babu the Lazaro, Doro Alamu Lug. No Kovaga, Dona Ejebo, Nibu Monomaria, Macamian, I should have been shame. A nezo no, say in our ship here. A nezo che beer. Toroga Pisicinale, Erale. Baga Lazaro, Dona Ejima, Toroga, Shigani, Udo, Usa, Lonely De, Dudego, Palo Nine Rebe, Nausea, Nausea. Now so glamido. No, Matinity Lebe, Kalia, Kalia. Out of the Dulucinello. Dare the Yaduallo. Dare the kiss. Look at her. A good solution in general. Popo did the inner boma ware. She's a shadow. She get a music. Who's in Yadibe? No, Yadibe. No, I don't talk what doesn't in our banger. Nine angels and get it to two books will let Elube. Chow ha jaja yimagong name. Now, Zonga Babile. Do ye true color? A ye wants a manga pola rababe. No, I don't general DJ D. General Dola Yema, ye a call Matita V. Changer. General Alo Pian Yene, no CO Dure, a sham sheet the Yeside, no Yandu Aya, look at ye, General Gong Gong Lila, Sam Ginibare. Sam Ginibare. No, Sam Ginibare. Dare the Dola Yejigu. La Biro. Buddha Tokwe, Lobo Josare, Lunganzinima, the Rosanjiniba. No, Dago Generoga, Loma Lamacamo, Loma Lamacamo. No, so General Dola Yejima, General Dola Yejima, Yam Dila San Lila Lenata. She will let daughter on Lomi Adalu. Alam your Benama, Palare, Gaba, and now Shadi, let General Shishin and Petabiama. Generori. Democracy lens in Chedra. You might be an aga gonga gongjo. No, you might be lulla ye a drug. The gago mamangangane a year of unji drugu. A chella shishi. Gondaka shishi. Me do go beso webama. Mangando a chep. Top yap. NUG about where Alago Biobia wishy. Tabame. General Democracy ma. Democracy ma yap bang gwin shi de lo tawin shi de ani tawin ya ba le so mimi do de u jin si dai ga saut thain ya me tawin democracy so ra di si me kan me lelozabe ballo beza pyo lo so lo ya de ha ma hou ba democracy ma lo le so a pyo so gwin shi de lo ani pyo so gwin lo le si ne klan na ne baung ne thain chauk tha de tawin shi ba le aro General Dinja Jinaga, Jene, General, Yama BG, Federal Democracy Lanago, Tuani Jare, Edo, Democracy Sandone Jizene, ya. NUG Bawen Yidumzu, Lulaswa, we banguishi, Togo, Jote, Chante, Nadua Valesro, Go love like a ya, pure like a yari di, Generoga, Anyani the Rita Maga, Yanduga, Tocha, Duazia, Pimala. Ariale Yijibare. No, Dabo Legendrua, Senza Biroma, Pioso Luca, Yetaria, Lodene. Lo, eh, you know, Generoga, Paloma machine or Machimini, Piozia Shino, Pioja. Dabeme, Boundegaro, Pioja, Bo. No, Soro, Arabu, Generalin, did it, Dijajane, Loze, Maga, General Nutol, and Yijiga. Nigo Matita beach, young. No, now so, bloody lesser. The Chorega, Lua, who you are, Dio, no alumio. Yegonia, Hulu Piana, Dilu Piana, who are the Aris Ram, Yenia Cajaro. General, a dredge, a binia, ya. Mumano. Pijar. No? So, I would not judge, eh? So, and you see on your galanzo, Magam. Todo, Toro, Josani, the legend of Rumiare. Aro, General Pidu, they go a young children who did judge. We ban the Sayashi, we ban Luya, we bama. Jonagurano, we ban the Luya, you go abid. Some cheated check and balance machine. Dito Legia, Majodev.
Dabame a check and balance ma responsibility bare. Ala li tri ya bu lo bare. So lo jono ro ajan yan pi lo ya de. No ta kha de we ban lo ya de. We ban ne du du ajan yan li ba a chou tin a chang tin ne. Ta kha de tin ja nai yin pu kaung ne. Ba lo we ban na a ja. No phyet yin lo wa da lwe de. No. Ba phyet phyet a ko lo chin chin du du mu bu pyo yo a ko lwe de. No kaung ni na ma kaung so pi lo phin pai yin lo ya de. Ara pu pu lin lin me. No. Dabame ara re di tan mu mi shi. Attend a lady, quit your woman. Together get Dambushi Gaga. Eddie, we bang, top ya, you name. A gem, you jabber, had a tap in it, I call them. So, I don't know, General Pidu, they out here, own on a bonus, or Pidu Tangazi, own up. No, I don't think he jibare. No, I don't think he jibare. So, not a cool of Bales or Recatero, a good loss, eh? And you just chose a lot of pretty, General Sound Genie. No, look at Gainari, a Miaji. ตรุตริฐาပြီးတော့လောက်เสียရှိတာဒီလောက်နေကြတာလေတွေ့တယ်စင်းလုံးကြောတော့မဟုတ်ဘူးအဲ့ဒါလည်းအမှန်ပဲเนาะဆိုတော့ကျွန်တော်တို့အခုပြဖုံးဝင်လင်းလင်းပြောပြမယ်เนาะဒီမြန်မာပြည်မှာပေါ့သူ NUG เนาะမျိုးပြပြောက်ကြားနေဆိုရင်လည်းထုံနီလကောင်းမယ်အကူအညီအထောက်ပံ့မရလို့မျိုးလင်းနေတဲ့အဖွဲ့ဒီအများကြီးပဲเนาะအဲ့ဒီအဖွဲ့ဒီထဲမှာကျွန်တော်တို့အဖွဲ့ဒီပါတယ်အဲ့ကျွန်တော်ပြောလင်းလင်းပြောပြတာတော်တော်ဟုတ်ပြီဓမ္မဒေသကြကြကျွန်တော်တို့ကြည့်တယ်တော်တော့လေလောက်လာကအများကြီးပဲเนาะတောင်းဆရာတော့သူတို့လည်းမလုံနိုင်ဘူးအဲ့တော့ကျွန်တော်တို့ဘာလုံနိုင်မလဲ ကျွန်တော်တို့ဘွဲကလို့ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်မြို့ပြပြကြမစ်ရှင်တွေအတွက်ကျွန်တော်တို့လုံးလုံးစေအလှကန်နေပါတယ်เนาะဆိုတော့အဲ့ဒါကိုလေလာပြီးတော့ကူညီပေးကြပါတိုင်းနေရကျွန်တော်တို့မတ်တီငွေလိုပါတယ်ပွဲအကြီးကြီးတွေကားဖို့ရှိပါတယ်ဘယ်နေရာမှာဘယ်ဒေသမှာဘယ်အချိန်မှာဘယ်လိုလုပ်မယ်ဆိုတာကလုံးလုံးစေပြောလို့မရတော့လေအချိန်တန်လို့ရှိရင်ဘွဲကပြီးသွားရင်အသေးစိတ် ရင်ထုတ်ပြန်ပေးပါပါအဲ့တော့ကျွန်တော်ဘီသူတွေကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်ကျွန်တော်တို့ကိုလည်းလာပြီးတော့ကူပေးကြပါเนาะကျွန်တော်တို့ရဲ့ဒီလက်တွေ့မြေပြင်မှာလှုပ်ဆောင်နေသောအဖွဲ့တွေဖြစ်တယ်ကျွန်တော်တို့လုပ်နေတာဒီမူလီတချောင်းစာလုပ်နေတာပါအုတ်တစ်ချက်သဲတပွင့်စာလုပ်နေတာပါတော်တော်အဲ့ဒီခုနကအုတ်လေးတွေတစ်ချက်ချင်းစီသဲလေးတွေတပွင့်ချင်းစီ လိုအပ်နေတဲ့အပေါက်လေးတွေဖြာချင်းအဖြစ်ဒီတော်လိုင်ရေးကြီးကကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုအမြန်ဆုံးရောက်နိုင်ဖို့တဒက်တအားဝိုင်းလျော်နေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်ရဲ့ဒီ live cam မှာ link ရှိပါတယ်เนาะအဲ့ဒီမှာလာပြီးတော့Facebook ကနေတစ်ဆင့်ဓာတ်ရိုက်လာပြီးတော့ကူပေးကြပါလှူပေးကြပါဖိတ်ခေါ်ပါတယ်ဒါဖြင့်ကျွန်တော်ကိုဓာတ်ရိုက် Messenger ကနေဆက်သွယ်ပြီးတော့ဖြစ်ဖြစ် Signal Telegram ကပြဖြစ်ဖြစ် လာရောက်ဆက်သွယ်လို့ရပါတယ်เนาะကျွန်တော်အနေနဲ့အထူးပဲเนาะကျေးဇူးတင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆက်သွယ်ပေးပါဝိုင်းကူပေးပါဒီခရီးကအန်ယူဂျီကလုံးလိုက်နေဆိုပြီးတော့ကျွန်တော်တို့ကထိုင်ဆောက်လို့မရပါဘူးဒီခရီးဒီတော်လေးကြီးစခဲ့တာလေပြည်သူတွေကိုယ်တိုင်စခဲ့တာပါဆိုတော့ပြည်သူတွေရဲ့ရောက်ချင်းစီကကိုယ်တော်ဝင်ကိုယ်ယူပြီးတော့စခဲ့ပြီးတော့ဒီအပေါ်မှာအန်ယူဂျီကဥစ္စာအဖွ
Usamu Jure Bezi, Usamu Bene, Jerone, Lacamare. No? Bajamaso, Jerome di Yero Bongima. Usa Pesisura, Luade. Di Pesigani Bido, Tegebo Titi Yaya. No? Gongomo, Lona and Kaina Mube, Lubari. Ado di Pesia, Jerome Bolon, the Delube. Gazalamara and Gongima Gome. A chain danger, the cool yoga tea. Any Gazalamaga, Chema boy, you know. Luzado Gazama, bo. Diga jang le jenarua, diga zalmaro, chima bobabu, no, fangi betu nibare, jenaru, asatu te mari surehabu, jodin, jantin, jenaru, tempiama bo. No, ero, bolo te kamosura, gunaga, chebo ang bolo gazare durinere, mabibabu, ate ocho duri nibiari, no, torori gurele kama yaraba, soro, along de get a soldado, torori kamosu, jenaru pidurika, wine your topia,
weban thain chang tet mat chi mo dilo pungsan ne twa cha ma ba chano ro di dollar ye ji ma talai ne si takyi ne twa akong lo twa ni cha da ba chano ro di ne di a chain nyama nwe u dollar ye ji ma ba cha ni ko ma ti ti a chain ko yauk la da le so ro dollar ye ya ta ne chaw chaw law cha la de a kha ma to cho ga ne ne u di cha pya pi lo a chin ni ko pya pi lo hle pi lo tai khai de ha ri nya la la ri le chano ro twei ya de တချို့ကြတော့လေတောက်လျှောက်ကို तू อ่ะစစ်ခွဲကိုမတော်လန်မင်းနဲ့ဒီဘက်ကတော်လန်ရေးကိုပဲပြန်ပြီးတော်လန်နေတာဒီကိုတွေးနေရတယ်ဆိုတော့အားကဘာလဲဆိုတော့အသီးသီးကတော့အရေကွန်ကွာကြလာတာပဲเนาะအရေကွန်ကွာကြလာတာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့တင်ပြချင်တာကတကယ်ဒီကျွန်တော်တို့ရဲ့ရည်ရွယ်ချက်ရည်မှန်းချက်မြန်မာပြည်မှာစစ်အာဏာရှင်စနစ်ပြုတ်ကျဖို့မင်းအောင်နိုင်တို့ပြုတ်ကျဖို့မြန်မာပြည်မှာစစ်မှန်တဲ့Federal Democracy စနစ်ကြီးကိုတည်ထောင်နိုင်ဖို့ဆိုရယ်ဒီဥတီချက်ယုံကြည်ချက်လုံးဝပြတ်သွားလို့မရပါဘူးနောက်တစ်ခုဒီအရေးတော်ပုံကြီးမှာပါဝင်တဲ့အယောက်ချင်းစီတိုင်းကမြည်သူမဆို equally important ပါဝင်ကြီးနဲ့အရက်သားနဲ့တံပိုးတူတူပဲအရက်သားနဲ့ PDF တဲ့လဲတံပိုးကတူတူပဲကျွန်တော်တို့အသီးသီးမှာတံပိုးတွေကညီတူညီမျှရှိကြတယ်ကျွန်တော်တို့စိတ်ဓာတ်တွေနဲ့เนาะခိုင်မာတဲ့စိတ်ဓာတ်တွေနဲ့လက်တွဲပြီးတော့အဲ့ဒီဥတီချက်ဘုံပြန်သူကိုကျွန်တော်တို့ကပြတ်သွားလို့မရပါဘူးလုံးဝကိုပြတ်သွားလို့မရပါဘူးအဲ့တော့ကျွန်တော်တို့ဒီနေ့ညီကိုမတိတိအချိန်ဆိုတာကဖုံထဘာကြောင့်လဲဆိုတော့ဒီလမ်းမှာခကြီးကရောက်ခံနေနေပြီเนาะကျွန်တော်တို့ကရောက်လာနေပြီတော်နေပြီအဲ့တော့ဖုံထမကြခင်မှာအဲ့ဖုံနေကင်းစင်ပြီးတော့เนาะဖုံနေကင်းစင်ပြီးတော့ခရက်ကလည်းငြိမ်သွားပြီးတော့တကယ်ကိုကျွန်တော်တို့တောက်ပတဲ့အနာကက်နဲ့ကျွန်တော်တို့ရဲ့စူးစီးတဲ့စွမ်းအားတွေနဲ့မင်းအွန်လိုင်းနဲ့မြန်မာပြည်မှာစစ်အာဏာရှင်စနစ်ကိုကျွန်တော်တို့ရအောင်ချုပ်ချနိုင်မှာဖြစ်တယ်ဆိုတော့ကိုကျွန်တော်အနေနဲ့တင်ပြချင်တယ်နောက်အခု NUG Pay ဆိုတာပေါ်လာပြီဒါကိုကျွန်တော်တို့ကဝမ်းပြီးတော့ပြောထောင်ရမယ်ဝမ်းပူရမယ်အဲ့ဒီ NUG Pay ဟာကျွန်တော်တို့တော်လန်ရေးရဲ့ငွေချင်းစီစဉ်မှုအတွက်မျှော်လင့်ချက်အဲ့တော့ဒီ main online down down အနောက်ဆက်ပေးလို့မရတဲ့လွတ်လပ်တဲ့နှောင်ကျိုးမဲ့တဲ့အနေအကင်းနဲ့ဝင်ငွေစည်းကြောင်းတစ်ခုမောက်ချမသွေဖြစ်လာမှာဆိုတော့ကျွန်တော်တို့ဘီသူအရောက်ချင်းစီတိုင်းတကဘာလုံးကိုပြည်တွင်းမှာရောပြည်ပမှာရောဒီ energy pay ကိုကျွန်တော်တို့တုံးဆွဲကြဖို့เนาะအခုလောလောဆယ် pilot project အနေနဲ့လုပ်နေတယ်ဒါကိုကျွန်တော်တို့တုံးဆွဲကြဖို့ကျွန်တော်အနေနဲ့တင်ပြချင်တယ်ဒါဒီရေရှိကျွန်တော်တို့ဒေါ်လာရေးကြီးမှာငွေရှိရင်လက်လက်ရှိတယ်လက်လက်ရှိရင်ကျွန်တော်တို့နိုင်နေပြီကျွန်တော်မှလူစွာရင်းမြစ်တွေရှိတယ်စိတ်ဓာတ်တွေရှိတယ်ကျွန်တော်တို့ငွေရှိရင်လက်လက်ရှိတယ်လက်လက်ရှိရင်နိုင်နေပြီအဲ့ဒီအတွက်ကိုကျွန်တော်တို့ကကျွန်တော်တို့ရှိနေတဲ့လက်ရှိလူစွာအရင်းမြစ်ကိုထိုးခွဲဖို့ကြိုးစားနေတယ်ရှိတယ်စစ်တဲ့ကြောင်ဝမ်းမီတို့တက်ခိုက်နေကြတာကြီးရှိတယ်အဲ့ဒီစစ်တဲ့ကြောင်တက်ခိုက်နေတာတွေကိုကျွန်တော်တို့ကလှစ်လို့ရှုပြပါဖယ်ရှားပြပါဒီလူစွာရင်းမြစ်ကြီးကိုအမျိုးဆုံးကြောခုံပြီးတော့ရှောက်ပြီးတော့မဟုတ်တန်းတရားတွေเนาะအချက်မရှိတရက်စီနဲ့လိုက်ပြောနေတဲ့ကာဗွန်တိုင်အောက်ဆိုက်တွေဒါတွေကိုကျွန်တော်တို့ကဖယ်ရှားရှင်းလင်းပြပါကျွန်တော်တို့ရဲ့လူစွာရင်းမြစ်ကြီးကိုအထိခံလို့မရပါဘူးအဲ့တော့ကျွန်တော်တို့ကငွေရှိရင်လက်လက်ရှိတယ်လက်လက်ရှိရင်လူစွာရင်းမြစ်ရှိတယ်ဒီဟာကြီးကနိုင်နေပြီကျွန်တော်တို့ကလက်တကမ်းရောက်နေပြီအောင်မြင်မှုနာနီးလာလေးလေးခက်ခဲလာလေးလေးအတိုက်ခက်ကများလာလေးလေးပါအဲ့ဒါကိုကျွန်တော်နည်းနည်းတင်ပြခြင်းနဲ့အဲ့တော့ကျွန်တော်တို့ဒီ energy pay ကိုကျွန်တော်တို့သုံးကြဖို့လိုတယ်နော်ဒါကိုကြည်ကြည်ပြန့်ပြန့်ဖြစ်အောင်လေ energy ဆိုရအနေနဲ့လှုပ်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်နော်နောက်တစ်ခုကကျွန်တော်တို့ဒီenergy ဆိုရမှာတည်နေเนาะဒီ sorry စက်တော်ကြီးနီးပညာဝန်ကြီးဌာနလာရှိရเนาะ Elon Musk ရဲ့ကျွန်တော်တို့ဒီ satellite internet ပေါ့ဗျာမြန်မာပြည်အတွက်ကိုရအောင်လုပ်ပြီးနိုင်ကောင်းမယ်ဗျာเนาะအဲ့ဒါကိုလှုပ်စိတ်ခြင်းလဲဖြစ်စေခြင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တည်င်းစီစစ်မှုစက်တော်ကြီးလွယ်ကူဖို့ညှိပြမှာအထူးသဖြင့်ကျွန်တော်တို့အခုစစ်မှတ်ဖြစ်ပွားနေတဲ့ဒေသတွေစပေးတဲ့တင့်နေတဲ့ဒီသားတွေเนา
တကယ်လို့မြင်အဲ့ဒီဟာကိုရမယ်ဆိုရင်ကဘာရဲ့အာယုံဆိုင်မှုကိုကျွန်တော်တို့ကပူရမှာပါနော်ပူရမှာနောက်ပြည်သူတွေနဲ့နောက်မြေပြင်မှာစစ်မြေပြင်စစ်တိုက်တယ်ဆိုတော့တယောက်တယောက်ချိတ်ဆက်မိဖို့ကတိတ်အရေးကြီးတယ်အဲ့တော့ဓာရီအတွက်ကို NUG အစိုးရရဲ့ဒီခုနကနီးပညာသတင်းအဲ့ဒီဝန်ကြီးဌာနအနေနဲ့စူးစမ်းပေးစီခြင်းတယ်ဖြစ်အောင်လုပ်စီခြင်းတယ်လောကကြီးမှာမဖြစ်နိုင်ဘူးဆိုတာမရှိပါဘူးမဖြစ်သေးတာပဲရှိပါတယ်အဲ့တော့စူးစမ်းစီခြင်းပါကျွန်တော်တို့ဒီမှာ G7 Zelensky နော်ဗီဒီယိုလင့်ကနေပြီးတော့ Biden ကောနော် Boris Johnson ကော Macron ကောအကုန်ပါဗျာစကားတွေပြောတယ်ကျွန်တော်အဲ့ဒီမှာကျွန်တော်တို့ရဲ့ NUG ရဲ့ဝန်ကြီးချုပ်ကြီး NUG ရဲ့သမ္မတကြီးကျွန်တော်မြင်ချင်းပါတယ်ဒါဒီတကယ်ကိုစေတနာနဲ့တော်လည်ရေးအတွက်မျှော်လင့်ချက်နဲ့ကျွန်တော်ပြောတာပါမြင်ချင်းတယ်အဲ့တော့အဲ့ဒီကိုဖြစ်အောင်လဲဒီကြပို့ပြီးတော့စ조사စီခြင်းတယ်เนาะ조사စီခြင်းတယ်ဆိုတော့ကျွန်တော်တို့မြန်မာတွေနိုင်ငံတကာမှာအသိပညာရှင်အတတ်ပညာတွေများများစွာရှိတယ်အကုန်လုံးကလည်းကြာရနေရာကနေပြီးတော့ဝိုင်းလုပ်ပေးနေကြတယ်ဆိုတော့ဒီလူစွာအရင်းမြစ်ကြီးကိုထိရောက်စွာအသုံးချစီခြင်းတယ်เนาะအကုန်လုံးကတော်လင်ရေးအတွက်ဆိုလို့ရှိရင်အကုန်လုံးကလုပ်ပေးနေကြတာပဲအခုလည်းလုပ်နေကြတာပဲအဲ့မှာလိုအပ်တဲ့အကူအညီတွေကိုခုနကတက်သည့်ပညာရှင်တွေအများကြီးရှိတယ်ကိုယ်တမင်ကိုစားပြီးလုပ်နေကြတာဆိုတော့တို့တွေနဲ့ချိတ်ဆက်ပြီးတော့เนาะလိုအပ်တဲ့အကူအညီများရှိလို့ရှင်ယူစေခြင်းနဲ့အဲ့ဒါကကျွန်တော်အကြံတစ်ခုပေးပါတယ်နံပါတ်1ကကျွန်တော်တို့ Elon Musk ရဲ့เนาะ Star ကိုစားဒီ satellite ပေါ့ဗျာเนาะ internet အဲ့ဒါကိုရစေခြင်းနဲ့ wifi ကိုရစေခြင်းနဲ့အဲ့ဒါကိုစူးစမ်းစေခြင်းနဲ့အဲ့တော့မှကျွန်တော်တို့ခုနတောင်းထားတဲ့ငွေကြေးနဲ့လက်နက်ကဒီမြန်မာပြည်တွင်းမှာခံစားနေရတဲ့ရက်စမှုတွေပြည်သူတွေဒုက္ခရောက်မှုတွေကိုကဘာကမမြင်ရဘူးဖြစ်တယ်။ဘာကြောင့်မမြင်ရသလဲဆိုတဲ့အခါကျတော့ခုနကကျွန်တော်မြန်မာပြည်မှာအင်တာနက်တွေပြတ်နေတယ်မရှိဘူး။เนาะအဲ့လိုမျိုးပုံစံတွေကလည်းဒီကြောင်းဆိုတော့ဒီဟာတွေကိုမြင်မှလူတွေဆိုတာကဒီခံစားချက်မျက်လုံးကြီးကနေတစ်စက်ဒီနှလုံးသားကိုသွားကြတာ။ဆိုတော့ကဘာသူကဘာသားတွေဆိုတာကကိုယ်ဗမာတွေမဟုတ်တော့သူတို့မသိဘူး။မသိတော့ကဘာနိုင်ငံကခေါင်းဆောင်တွေကိုကျွန်တော်တို့ကပြတ်ဖို့သတင်းသမားတွေကိုပေးဖို့နော်အဲ့ပေးဖို့ဒီအတွက်ကကျွန်တော်ခုနကဟာမျိုးတွေကိုအချိန်နဲ့တပြင်းညီနော်ကျွန်တော်လုတ်ပေးနိုင်မှုလိုတယ်အဲ့တော့အဲ့ဒါကိုကျွန်တော်အနေနဲ့တောင်းဆိုခြင်းတယ်အဲ့ဒါကိုရအောင်လုပ်သင့်တယ်နော်နောက်တစ်ခုကအခု live ပေါ်မှာကျွန်တော်တွေ့တဲ့သတင်းက passport တွေကိုတက်တန်းတွုံးမယ်ဆိုတန်ယုံမှမလုပ်ရတော့ဘူးပြည်တွင်းမှာလုပ်ရမယ်ဆိုတဲ့သတင်းကြားတယ်ဘလောက်ခိုင်မှမရှိလဲတော့ကျွန်တော်မသိဘူးကျွန်တော်ကိုလည်းမေးလာကြတယ်ညီကိုမောင်နှမတွေကတကယ်လားပေါ့နော်ဒါဆိုရင်ဘယ်လိုလုပ်ရမလဲပေါ့ဒါကိုမေးလာကြတာရှိတယ်အဲ့တော့ကျွန်တော်အနေနဲ့တင်ပြချင်တာကဟိုကောင်တွေကတော့နှီးပေါင်းစုံနဲ့ရုပ်မာပြီးတော့တို့ရဲ့အနာဇတ်ပေါ့ဗျပြဖို့ကြိုးစားတာဒီနော်ငွေချေးရှာဖို့လည်းကြိုးစားတော့ဒီနေရာမှာနော်စစ်ခွေးအခက်NUG အချက်ပေါ့ဗျာအဲ့လိုမျိုးလုံးလုံးရမလားဖြစ်နိုင်ခြေရှိသလားကျွန်တော်စဉ်းစားစီခြင်းနည်းနည်းတော့ကြေပြက်နေတော်တော်လက်ခတ်ခဲမယ်ကြေပြက်နေခတ်ခဲတယ်တော်တော်မဖြစ်နိုင်ဘူးလို့တော့မဟုတ်ဘူးအဲ့ဒါလေးတစ်ခုကျွန်တော်တင်ပြခြင်းတော်တော်ဒီမှာကအဲ့ဒါကနောက်တစ်ခုကဘာလဲဆိုတော့သိလားနောက်ဘာလဲဆိုတော့ကော့ပီသူတွေအထူးသဖြင့်နိုင်ငံတကာရောက်မြမပီသူတွေညီဖို့လေလူပဲအဲ့ဒါညီဖို့လေလူပဲဘာကြောင့်လဲဆိုတော့ passport တက်တန်းတူးခြင်းကိုနော်ဆိုတော့ဒီနေရာမှာတော်လိုင်းရေးပေါ်ကူနော်ကျွန်တော်တို့တွေဘယ်လောက်ထိအောင်ပေးဆက်နိုင်တယ်လဲဆိုတဲ့ဟာတွေမြင်ရမယ်အကြောင်းရင်းအမြင်ပြတွေတော့ရှိမှာပေါ့နော်ဟိုနီလာအမြင်ပြတွေလည်းပြောတာဆိုရင်လည်းရှိနိုင်တယ်တော့ကျွန်တော်တခုတော့တင်ပြကြည့်မယ်အဲ့ဒါကဘာလဲဆိုတော့ဒီစစ်ခွေးတွေကအခက် NUG ကအချက်ကျွန်တော်တို့အရေးတော်ပုံကြီးအတွက်အောင်ပွဲအတွက်ပေါ့တော့ Facebook ကိုဗီဒီယိုမှာလာပြီးတော့တွေ့ရမယ်ဆိုပြီးတော့ပြောတယ်ဆိုပြီးတော့ကျွန်တော်ကပြောလာကြတယ်ကျွန်တော်သတင်းစိုးစည်းမြင့်ကိုမသိဘူးမေးလာတော့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တခုအကြံပြုချင်တာကဘာလဲဆိုတော့ခက်တော့ခက်လိမ့်မယ်เนาะNUG အစိုးရကဒီ passport ကိုတက်တန်းတူပြီဘူးကျွန်တော်ထပ်ပြောရမယ်ခက်လိုက်မယ်
မဖြစ်နိုင်ဘူးလားဆိုတော့မဖြစ်နိုင်တာလည်းမဟုတ်ဘူးအဲ့ဒီမှာအန်ယူဂျီရဲ့ဥဆောင်တိုင်းစွမ်းအရေးချင်းတဲ့ဒီဘက်ကပြည်သူတွေရဲ့ဘလောက်ပူပေါင်းပါဝင်နိုင်တယ်လဲဆိုတဲ့ပုံမူတည်တယ်အဲ့တော့တချို့ကလည်းပြောမှာပေါ့ကျွန်တော်ကျမတို့ကဗီဒီယိုကိုပြန်ဖို့နေရှိတယ်เนาะအဲ့လိုမျိုးတက်တန်းတိုးလိုက်လို့ရှိရင်ကျွန်တော်ကဗီဒီယိုပြန်ဝင်လို့မရတော့ဘူးဒါကိုလည်းကျွန်တော်ကြ
Balo cut the lesser, Generoga, energy is where Uzamu swam up. Balodio Generu, Piana Malesura Halashilim. Araga Balesuro, Goye, Tasaya Dime is where you, Generu, Balau, see your name, the road the board do Namala. No Arabo, would Uyoba Nanga Giri Garo, Generu, Nolenje, the Zondia Shinane? Asan and Nibaro, Lawara, Sengomu Jime. Toba di Sengomu Jiva Resubido. မဖြတ်ကျော်လို့ရှိရင်မဖြစ်ဘူးတကယ်လို့သာကျွန်တော်တို့ကအဲ့ဒါကိုလုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ဒီ So, ဒီနေ့မှာကျွန်တော်ပြောပြခဲ့ပြီးပါပြီ။အန်ဂျီအစိုးရရဲ့ဥဆောင်နိုင်စွမ်းเนาะကျွန်တော်တို့ရေပြင်မှာရှိတဲ့ပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်နိုင်မှုနောက်တစ်ခါသက်ဆိုင်ရာနိုင်ငံတွေရဲ့ပူးပေါင်းဆောင်ရွက်နိုင်မှုဒါတွေအကုန်လုံးညီမှသာလုပ်လို့ရမယ်။တော့ကျွန်တော်တို့ကအရာရာကိုမဖြစ်နိုင်ဘူးဆိုပြီးတော့မလုပ်ရင်ဘယ်တော့မှမဖြစ်ဘူး။ကျွန်တော်တို့အိမ်တွေမှာသုံးနေတဲ့လျှ
တွေ ဆိုတော့မအောင်မြင်မချင်းချင်းချင်းလုတ်ခဲ့အဲ့တော့ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့နောက်တစ်ခုကဟိုဘလောကဆော့ဆော့ကားကနဲ့မန္တလေးလာမြင်မျိုးလားနော်အလုတ်ခေါ်တာငါမြင်ဆောင်မခေါ်ဘူးဆိုတဲ့ကိစ္စအဲ့တော့ကျွန်တော်တို့တို့သတင်းစကားတစ်ခုပဲရှိပါတယ်လာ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 လို့ပဲကျွန်တော်ကပြောချင်ပါတယ်နော်ဒီလောက်ပဲပြောချင်တယ်ဘာကြောင့်လဲဆိုတော့အဲ့ကောင်လေးဒီစစ်တပ်ကောင်တွေပဲနေမှာပေါ့နော်မြင်မျိုးမှာမန္တလေးမှာနော်အဲ့မှာထမင်းကျော်ဆိုင်ရှိတယ်ထမင်းကျော်ဆိုင်ကကနားဆိုင်စီရနာမည်ကိုယူသုံးထားတာကျွန်တော်မိုင်းပြင်ပြီးကျွန်တော်အုံနောက်ထပ်မှာအခုပြတ်ပေါ်လာတာအကြီးတော်ဆိုလားစစ်တပ်ကဟာဒီပဲလေသဘောတရားပြောပြတာလေကျွန်တော်တို့ဒီဝေစနီယာလမ်းမပေါ်ကကာရှိုးရုံးနဲ့တွားကြည့်အများစုကတက်ကဟာဒီလေဒီကောင်လေးကစောစောကကလောက်ပြလေနော်သူတို့ကထင်တာတော့တော့ကျွန်တော်တို့ကနိုင်ပြီးသွားရင်ဒီကောင်လေးခွတ်ပြောက်ပြီအဲ့ဒါပဲအဲ့တော့ဒီချိန်မှာကျွန်တော်တို့လုံးလို့ရတာကျွန်တော်တို့လုံးမယ်လက်လူရှူတဲ့အရာကိုကျွန်တော်တို့လက်လူရှူထားမယ်ဒါပေမဲ့အစော်ကားမခံဘူးအချိန်တိုင်းပုံစံပြပေးမယ်အဲ့တော့ဟိုတနေ့ကယူဇနာဦးရင်မျိုးတော်မှာနော်ဟိုကောင်နေခွေးမသာခွေးဝဲစားတွေပြည်သူကသူတို့ကိုအရေးယူအပြစ်ပေးမယ်မြို့ပြပြောက်ကြားတွေကလည်းအပြစ်ပေးမယ်စုပ်ဝတွေလည်းထုတ်ထားပြီဟိုတနေ့ကလည်းမနန္ဒအမျိုးသမီးလေးတယောက်ကိုနော်စစ်ခွေးတွေမယမ်းချက်အဲ့ဒါဒီကျွန်တော်အစ္စရေကမော့ဆက်ဆိုရဲနော်ထောက်လင်းဖွဲ့ကလုပ်တယ်လို့ပဲဒုတိယကဘာစစ်အသွင်းမှာဂျူးတွေကိုရဲရဲစစ်စစ်တပ်ဖြတ်ခဲ့တယ်တာဝန်ရှိတဲ့ရန်စွစ်သားဂျာမန်တွေကိုကဘာမြေပေါ်မှာဘယ်နေရာမှာမဆိုမြေလန်ရှော်ပြီးလိုက်ဖမ်းပြီးတော့တရားစီရင်တယ်လို့ကျွန်တော်တို့ဒီယနေ့ယခုနှုတ်တော်လေးမှာဖြစ်ပြနေတဲ့ကိစ္စတွေအရာတွေအားလုံးကိုကျွန်တော်တို့ကလုံးဝမိမှာမဟုတ်ပါဘူးဒီနှလုံးသားမှာနှလုံးသားအခရာတင်ထားပါတယ်မိမှာမဟုတ်ပါဘူးကျွန်တော်တို့ကဒီရေတော့ပုံကြီးကနိုင်ကိုနိုင်မှာဖြစ်တယ်နိုင်ကိုနိုင်မှာဖြစ်တဲ့အတွက်ကျွန်တော်တို့အောင်ပွဲရပြီးတဲ့ဒီနေ့ဒီကောင်တွေအကုန်လုံးကိုကျွန်တော်တို့တရားစီရင်မယ်လောလောဆယ်စီရင်လို့ရတဲ့လောက်စီရင်မယ်ရှင်းလို့ရတဲ့လောက်ရှင်းမယ်အောင်ပွဲရပြီးအဲ့ဒီရာဇဝတ်သားတွေအားလုံးကိုကျွန်တော်တို့ရအောင်တရားစီရင်မယ်ဒါကျွန်တော်တို့ရဲ့မှန်ကန်သောသစ္စာတရားဖြစ်တယ်အဋ္ဌကံဖြစ်တယ်ကျွန်တော်ဒီတော်လည်ကြီးမှာတိုက်တိုင်းနိုင်နေတယ်။ရန်သူတွေကတိုက်တိုင်းဆုံးတက်တိုင်းပြက်ခွေးပြေးဝပြေးပြီးတော့ခွေးတွေဝတ်တွေသေးနေတယ်။
မြေဝါစာတွေဖြစ်နေတယ်နတ်စာတွေဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီအရေးတော်ဆုံးကြီးမှာကျွန်တော်တို့ကအောင်ပွဲနဲ့နီးလာလေလေအနောက်ဆက်အခက်ခဲကကြီးလာလေလေအဲ့တော့ဒီပေါ်မှာကျွန်တော်တို့သတိကြီးကြီးထားပြီးတော့เนาะအမှန်ပြောကြလေเนาะကဘာကောင်တွေအမျိုးဆုံးတွေကျွန်းခုံနေရတာတွေဖြတ်မြင်းတွေကာဗွန်ဒိုင်အောက်ဆိုက်တွေအဲ့ဒါတွေကိုကျွန်တော်တို့ကဒီလိုဖယ်ရှားပြရမှာဖြစ်တယ် မြေအောင်ပညာမျက်စိနဲ့ကျွန်တော်တို့ကြည့်ရမှာဖြစ်တယ်ပြီးလို့ရှိရင်ဒါတွေကတော့ကျွန်တော်တို့ကကန်ဆာဆဲလို့ပဲဖယ်ရှားထုတ်ပြရမှာဖြစ်တယ်ကျွန်တော်တို့အရေးတော်ဘုံကြီးမှာကျွန်တော်တို့ရဲ့ဥတီချက်ရွေချက်ကိုမပြတ်စေဘဲနဲ့ရန်သူဘုံရန်သူကိုကျွန်တော်တို့ကမမိုက်မတော့တိုက်ကြမှာဖြစ်တယ်အဲ့တော့တိုက်ကြဆိုတဲ့နေရာမှာလဲကျွန်တော်တို့ဒီတကယ်ကိုစူးစီးစီးညင်းညွတ်နဲ့တွားကြမှ
ရှင်းတန်နေဖို့အရေးကြီးဆုံးပဲရှင်းတန်နေဖို့လို့ရတယ်လုံခြုံဖို့လို့ရတယ်ကျွန်တော်ကကဘုနာကစိတ်ချနဲ့ပေါ့ကျွန်တော်နိုင်ကိုနိုင်နေပြီအောင်ဘွားကလက်တကမ်းကိုရောက်နေပြီကျွန်တော်ကဒီဘွားကနိုင်ကိုနိုင်မှာမြန်မာပြည်ကြီးမှာတကယ်ကိုစစ်မှန်တဲ့ ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးကိုတင်းချောင်းနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကနိုင်လေစစ်ခွဲတွေကဖက်ဒရယ်တို့အောင်ကြောက်လေလေကျွန်တော်တို့ကစူးစီလေးလေသူတို့ကထွက်ခွဲဖို့ကြိုးစားလေလေကျွန်တော်တို့ရဲ့လူလူကြီးကလုံးဝကိုကောင်းတဲ့နေနဲ့အောင်ချင်းနေနဲ့ပျော်ရွှင်ချင်းနေနဲ့ဖြစ်လေလေစစ်တပ်တွေတက်ကြွလေလေဒီကောင်တွေဘက်ကထွက်ခွဲရတယ်အချုပ်တရားတွေမဟုတ်တန်တရားတွေကောလ
ဆိုတော့ဒါတွေအကုန်လုံးကိုကျွန်တော်တို့အားလုံးကပညာမျက်စိနဲ့သိချင်မြင်အောင်ကြည့်ရမှာဖြစ်တယ်ကျွန်တော်တို့ဘောစီယာရှိတဲ့ပန်းတဲ့ကိုရအောင်လမ်းကြမယ်ကျွန်တော်ပြည်သူအယောက်ချင်းစီကတက်နိုင်တယ်ကျွန်တော်နေ့စဉ်ပြည်သူတွေနဲ့စကားပြောတယ်ပြည်သူတွေရှိကအများအားကျွန်တော်ရှိကိုသတင်းစကားဘာလဲဆိုတော့ကျွန်တော်ဟာအသက်ဘယ်လောက်ပါကျွန်တော်အဆင်သင့်ဆောင်နေတယ် ကျမအသက်ဘယ်လောက်ပါကျမအဆင်သင့်ဆောင်နေတယ်ကျွန်တော်တို့ကအဆင်သင့်ဆောင်နေတယ်ကျွန်တော်တို့အဆင်သင့်မယ်ဟေးအားလုံးကအဆင်သင့်မယ်အားလုံးကအဆင်သင့်မယ်ဒါကိုရန်သူကလည်းသိတယ်ဒါကိုရန်သူကသိတယ်ရန်သူကကြောက်တယ်ကြောက်တော့ဘာလို့လဲသူကြောက်တဲ့ဟာကိုမကြောက်ချင်အောင်ဆောင်ဖို့လို့အတွက် ကျွန်တော်ပြည်သူတွေကြားတဲ့ကိုအကြောက်တရားတွေပြန်ပြီးတော့ထိုးသွင်းဖို့ကြိုးစားတယ်ဒါကိုကျွန်တော်တို့ကမြင်အောင်ကြည့်ဖို့လိုပါတယ်ဒါကြည့်ရန်သူကကိုယ့်ဘက်ကိုထိုးခွဲဖို့ကြိုးစားတာရှိတယ်လောက်နေတယ်ဒါတွေကိုကျွန်တော်တို့ကမြင်အောင်ကြည့်ဖို့လိုတယ်အဲ့တော့ကျွန်တော်တို့တွေအားလုံးပဲကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကျွန်တော်တို့လုံးဝဥတီချက်မပြတ်ဘူးဘုံရန်သူကိုတိုက်ကြမယ်အရေးတော်